ဆီယာမတ်ကိုကျောင်းသူကလေးငယ်လေးကတပြက်စီးနဲ့လိုက်ရိုက်နေတဲ့မေကွန်ထောက်ဆီယာဖြစ်နေခဲ့တဲ့ online social media ထပ်ပေါ်ကဗီဒီယိုစူပါဂျာမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာပြီးခဲ့တဲ့ရက်ပိုင်းနေ့ကတော့ online social media ထပ်ပေါ်မှာကျောင်းသူကလေးငယ်တဦးကနေပြီးတော့ဆီယာမတ်ကိုတပြက်စီးနဲ့လိုက်ရိုက်တာကိုဆီယာမတ်ဘက်ကနေပြီးတော့ဗီဒီယိုဖိုင်ရိုက်ကူးပြီးတော့ social media ထပ်ပေါ်တင်ခဲ့တဲ့ဗီဒီယိုဖိုင်တစ်ခုဟာပြည်သူတွေကြားမှာအတော်လေးကိုရေပန်းစားနေပြီးတော့ဒီဗီဒီယိုဖိုင်ကနေတဆင့်မေကွန်ထုတ်စရာတွေကလည်းဖြစ်လာခဲ့ပါတယ်။ဒါပြင်ဒီဗီဒီယိုဖိုင်ကိုကြည့်ရှုကြတဲ့လူသူအများပြားအနေနဲ့ကတော့ comment တွေမှာအတော်လေးကိုမျိုးစုံကျိုးခွန်စွာနဲ့မှတ်ချက်တွေပေးနေကြပြီးတော့ဒီဗီဒီယိုဖိုင်ကိုဘလို့ရည်ရွယ်ချက်နဲ့ဆီယာမတ်ကရိုက်ပြီးတင်တာလဲပြီးတော့ဒီထဲကကလင်းငယ်ကဘာကြောင့်မလို့အော်ဟစ်ကိုကြွေးပြီးတော့ဆီယာမတ်ကိုတပြက်စီးနဲ့လိုက်ရိုက်တဲ့ထိတောင်ဖြစ်နေရတာလဲဆိုတဲ့မှတ်ချက်တွေကလည်းများစွာရှိနေခဲ့ပါတယ်မြန်မာနိုင်ငံမှာဆိုရင်တော့ပြီးခဲ့တဲ့လပိုင်းတွေကဆလို့သမီးလေးမေတ္တင်ချစ်ရဲ့ဗီဒီယိုဖိုင်ပေါက်သွားခဲ့ပြီးတဲ့နောက်ပိုင်းမှာတော့ကျောင်းဆီယာမတ်တွေအနေနဲ့ကျောင်းတွင်းကကလေးတွေရဲ့ပုံစံမျိုးစုံကိုဗီဒီယိုရိုက်ကူးကဆိုရှယ်မီဒီယာထပ်ပေါ်မှာတင်လာခဲ့တာလည်းဖြစ်ပါတယ်ဒီထက်ကမှတချို့ချို့သောဆီယာမတ်တွေအနေနဲ့ကတော့မိမိတို့ရဲ့ဆိုရှယ်မီဒီယာအကောင့်ကိုလူသိများလာအောင်လူတွေကြားထဲမှာထင်ပေါ်ကျော်ကြားပြီးတော့ view ရ like ရအောင်တတ်တတ်နဲ့ရိုက်ကူးတင်ခဲ့တဲ့ဗီဒီယိုဖိုင်တွေဟာလည်းများစွာရှိခဲ့ပါတယ်ဒီတစ်ခါမှဆိုလို့ရှိရင်တော့ကျောင်းသူကလေးငယ်တဦးကနေပြီးတော့ဆီယာမတ်ကိုတပြက်စီးနဲ့ like ရိုက်တာကိုဆီယာမတ်ဘက်ကနေပြီးတော့ video ရိုက်ကူးထားတဲ့ video file တစ်ပုဒ်ကလည်းထွက်ပေါ်လာခဲ့ပြီးတော့ social media ထပ်မှပြန့်နှံ့နေတာလည်းဖြစ်ပါတယ်ဒီ video file ဆိုလို့ရှိရင်တော့အခု super joy media ပရိသတ်ကြီးတို့မြင်တွေ့ကြတဲ့အတိုင်းပဲဖြစ်ပြီးတော့ဒီ video file ထဲမှာဆိုလို့ရှိရင်တော့ကလေးငယ်လေးအနေနဲ့အတော်လေးကိုငိုကြွေးနေပြီးတော့ဇောသားကြီးနဲ့ဆီယာမတ်ဖြစ်သူကိုတပြက်စီးနဲ့ like ရိုက်နေတာကိုမြင်တွေ့နေရတာလည်းဖြစ်ပါတယ်အဲ့ဒီတော့ဒီဗီဒီယိုဖိုင်ကိုကြည့်ရှုပြီးကြတဲ့ပြည်သူအများပြားအနေနဲ့ကတော့ဆီယာမတ်အနေနဲ့ဘာကြောင့်မို့လို့အခုလိုမျိုးဗီဒီယိုရိုက်ကူးရတာလဲတကယ်တမ်းဆိုလို့ရှိရင်ចောင်းသားတွေရဲ့အခုလိုမျိုးကိစ္စရပ်တွေကိုဗီဒီယိုရိုက်ကူးဖို့မသင့်တော်ကြောင်းကိုမှတ်ချက်တွေကလည်းရှိခဲ့ပြီးတော့တချို့သောမှတ်ချက်များမှာဆိုလို့ရှိရင်တော့အခုလိုမျိုးသားသမီးတွေကလည်းရှိပြီးတော့အဓိကအနေနဲ့ကတော့မိဘတွေရဲ့တွင်တင်ဆုံးမမှုညံဖျင်းခြင်းနဲ့ကလေးတွေကိုငယ်ရွယ်ချိန်ကနေပြီးတော့ဖုန်း tablet စတဲ့ IT ပစ္စည်းတွေနဲ့ကြမ်းတမ်းတဲ့ဂိမ်းတွေကိုစော်ခိုင်းထားတာကြောင့်မို့လို့ဖြစ်နိုင်တယ်ဆိုပြီးတော့လည်းပြောဆိုနေကြပြီးတော့ချို့သောမှတ်ချက်များမှာဆိုလို့ရှိရင်တော့ဘလို့ပဲဖြစ်ဖြစ်ကလေးကဘလို့ကြောင်းကြောင်းငိုတာလဲပြီးတော့ဘလို့ကြောင်းကြောင်းကြောင့်မို့လို့ဆီယာမတ်ကိုတပြက်စီးနဲ့လိုက်ရိုက်တဲ့အထီးတောင်ဖြစ်နေရတာလဲကလေးကိုမချော့ဘဲနဲ့ဘာလုပ်နေတာလဲဆိုတဲ့မှတ်ချက်များစွာကလည်းရှိနေကြပါတယ်အဲ့တော့ဒီတစ်ပတ်တွင်းမှာဆိုလို့ရှိရင်တော့အခုဒီဗီဒီယိုဖိုင်ကလူမှုကွန်ရက်ဆိုရှယ်မီဒီယာထပ်ပေါ်မှာရေပန်းစားနေတာလည်းဖြစ်ပါတယ်အဲ့တော့စူပါဂျောမီဒီယာပရိသတ်ကြီးတို့အနေနဲ့ကောအခုတင်ဆက်ပေးသွားတဲ့ဗီဒီယိုဖိုင်ကိုကြည့်ရှုပြီးတော့ဘလို့များထင်မြင်မိပါတယ်လဲခင်ဗျပရိသတ်ကြီးတို့ရဲ့ထင်မြင်သုံးသပ်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ comment လေးမှာရေးပေးသွားနိုင်ပြီးတော့တလက်စာထဲမှာပဲကျွန်တော်တို့ရဲ့ channel လေးကဆိုရင်တော့ဖြစ်နမကြီးဆယ်လီနဲ့နှုပညာရှင်များရဲ့သတင်းကြောင်းများအပြင်လက်တလုံးမှာမြန်မာနိုင်ငံအတွင်းမှာဖြစ်ပေါ်နေတဲ့သတင်းဝန်သတင်းထူးကြောင်းအများကိုချိန်နဲ့တပြင်းညီတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့်မို့လို့ကျွန်တော်တို့ရဲ့ channel လေးကိုခုချိန်ထိ subscribe လုပ်ရသေးလို့ဆိုလို့ရှိရင်တော့ subscribe လုပ်ပေးကြတဲ့အတွက်လည်းတောင်းဆိုပါရခင်ဗျာကြည့်ရှုအားပေးကြတဲ့တူးတောက်ချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်းတစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ